ဒီနေ့ကျွန်တော်တို့ကလည်းမင်းတို့ပိုင်ကလည်းချင်းချင်းလေးလုပ်ကြမယ်ဆိုပြီးအဲ့ဒါပြောရတယ်စဉ်းစားပြီးတော့ဒီချင်းလေးကိုကြိုက်ပြီဆိုပြန်ဆိုပြတာပါ။